မင်္ဂလာပါရှင်။ပြန်ကြိုင်းဝန်ကြီးဌာန60ခန့်ပြန်ကြိုင်းနဲ့ပြည်သူ့ဆက်ဆံရေးဝန်ကြီးဌာနလူမှုအခြေပြုဖို့ဌာနမှာကျင်းပပြုလုပ်တဲ့အသိပညာပေးဆွေးနွေးပွဲအွန်လိုင်းတော်ရှိစီစဉ်ရနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်။ဒီနေ့ကျွန်တော်တို့60ခန့်ပြန်ကြိုင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့60ခန့်ဝန်ကြီးထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးရေဘတ်ဆောင်စီမံခန့်ခွဲမှုအကြောင်းအသိပညာပေးဆွေးနွေးပွဲတော်ရှိလေးကိုရိုက်ကူးတင်ဆက်သွားမှာဖြစ်ပါတယ်ရှင်။ညီမရေမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါရှင်။ဘုရားဥစ္စာညီမရဲ့နာမည်နဲ့ရာထူးလေးကိုလည်းမိတ်ဆက်ပေးပါဦးရှင်။ဟုတ်ကဲ့ပါရှင်။ကျွန်မကတော့ကျောက်ဆက်ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနကဦးစီးရာရှိဒေါက်ဖေဆိုးဆန်ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါညီမရေ။ဒီမှာအဆုံးအနေနဲ့ရေစီမံခန့်ခွဲမှုဆိုတဲ့အဓိပ္ပာယ်လေးကိုရှင်းပြပေးပါဦးရှင်။ဟုတ်ကဲ့ပါရှင်။ရေဘက်ဆောင်စီမံခန့်ခွဲမှုဆိုတာကဒီစီးပွားရေးနဲ့လူမှုရေးအကျိုးအမြတ်ရရှိချင်ဖို့ရန်အတွက်ဆောင်ရွက်တဲ့နေရာမှာအရေးပါတဲ့ဂေယာစနစ်တွေရဲ့ရရှိတတ်မှုကိုမထိခိုက်စေဘဲနဲ့ရေမြေနဲ့အခြားသရံဓာတ်တွေကိုစီမံခန့်ခွဲပေးတဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါညီမရေ။ဆက်လက်ပြီးတော့လည်းဒီဘက်ဆိုစီမံခန့်ခွဲမှုကဘာကြောင့်အရေးကြီးလဲဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြပါဦးရှင်။ဟုတ်ကဲ့ပါရှင်။အခုညီမတို့ဒီ21ရာစုမှာကျွန်တော်ရှင်လူကြီးတွေတိုးပွားလာတယ်။နောက်တစ်ခါစီးပွားရေးလုပ်ငန်းတွေများပြားဖွံ့ဖြိုးလာတယ်။လူနေမှုစင်တန်းတွေမြင့်တက်လာတဲ့အတွက်ကြောင့်မလို့အကန့်အသတ်ရှိတဲ့ဒီရေချိုရင်းမြစ်တွေပေါ့နော်။ရေရင်းမြစ်တွေကိုရှင်ပြန်ရမှုလို့မှုနဲ့ရေနဲ့ပတ်သက်တဲ့ပဋိပက္ခတွေဖြစ်ပွားတဲ့အတွက်ကြောင့်မလို့ရေဘက်ဆိုစီမံခန့်ခွဲမှုကအရေးကြီးတဲ့စီမံခန့်ခွဲမှုတစ်ခုပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါညီမရေ။ဆက်လက်ပြီးတော့လည်းရေနဲ့သက်ဆိုင်တဲ့ပတ်သက်လာတဲ့ဖြစ်ပွားရတဲ့အကြောင်းရင်းတွေရဲ့ရေရုပ်ကိုညဉ့်ဉဲစေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြပါမယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီရေနဲ့သက်ဆိုင်တဲ့ပြဿနာတွေကိုဖြစ်ပွားရတဲ့အကြောင်းရင်းတွေကတော့အများကြီးရှိပါတယ်။အဲနံပါတ်1ချက်ကတော့ရေရုပ်ညဉ့်ဉဲခြင်းတွေ။နောက်တစ်ခါစိုက်ပျိုးရေးအတွက်ဒီဒီအောက်ရေကိုအလွန်အကျွံထုတ်ပြီးသုံးဆွဲတာ။ဒါမှမဟုတ်ရှင်ဒီလွဲမစာအသုံးပြုတာတွေ။နောက်တစ်ခါပြင်ပြင်ချင်းနဲ့ပြန်လည်သုံးချမှုတွေမရှိတဲ့အတွက်ကြောင့်မလို့မြင်အောက်ရေညဉ့်ဉဲသွားတာမျိုးတွေ။နောက်တစ်ခါရာသီဥတုပြောင်းလဲမှုကလည်းသိပ္ပံသာပေါင်းနေပါတယ်။နောက်တစ်ခါလွဲမတဲ့စီမံခန့်ခွဲမှုတွေ။နောက်တစ်ခါလူသားများအခြေချနိုင်လာမှုနဲ့မျိုးပြချွတ်မှုတွေကြောင့်မလို့မြင်အောက်ရေထုတ်ပြီးသုံးဆွဲခြင်းတွေ။နောက်တစ်ခါဒီရေစီမံခန့်ခွဲမှုဆောင်ရွက်မဲ့အဖွဲ့အစည်းတွေမရှိတာတွေပေါ့နော်။နောက်တစ်ခါဒီစွန့်ပစ်ပစ္စည်းတွေကိုပြန်လည်အသုံးပြုမဲ့စက်ရုံမျိုးအခြေခံစာအုပ်မရှိခြင်းတွေ၊ရေတည်ရန်စာတမ်းတွေကိုကောင်းမွန်စွာအသုံးချနိုင်ခြင်းမရှိခြင်းတွေ၊ဒီရေတံမှုကောက်ယူရမှာဒီမှတ်တမ်းမှုမရှိခြင်းတွေကတော့ဒီရေနဲ့သက်ဆိုင်တဲ့ပြဿနာတွေဖြစ်ပေါ်ရတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်။အဲ့တော့မာရေးဆက်လက်ပြီးတော့ဒီရေဓူညံစီတဲ့အရာတွေကိုဆက်လက်ဆွေးနွေးလို့ပါတယ်။ရေဓူကိုညံစီတဲ့အုပ်စုပစ္စည်းတွေကိုဒီအုပ်စုခွဲကြည့်မယ်ဆိုလို့ရှိရင်၅မျိုးတွေ့ရှိနိုင်ပါတယ်။နံပါတ်1ကတော့အစီပလတ်စတစ်နဲ့ပိုးသက်ဆေးလိုမျိုး organic ဓာတ်ပေါင်းတွေဖြစ်ပါတယ်။နံပါတ်2ကတော့ဒီကာလာဝမ်းယောဂါ၊ဥယောင်ငမ်းများတွေတို့မျိုးယောဂါမျိုးတွေဖြစ်ပွားစေတဲ့ဘက်တီးရီးယားတွေ၊နောက်တစ်ခါ virus တွေနဲ့ protozoa တွေပေါင်းတဲ့အရာတွေဖြစ်ပါတယ်။နံပါတ်3ချက်ကတော့ဒီတောက်သုံးရည်ရွယ်ထဲမှာတဖြည်းဖြည်းစီးဝင်ပြောင်းဝင်တတ်တဲ့ဓာတ်ရုပ်အစိတ်တွေ၊ acid တွေ၊စားတွေ၊နောက်တစ်ခါအရည်နဲ့အစိတ်တောက်ဖြစ်စေတဲ့တထုတွေအကြောင်းဖြစ်ပါတယ်။နောက်ခါနံပါတ်၄ကတော့ဒီရေတွေပေါက်ရောက်တဲ့ဈေးညိပင်တွေနဲ့အပင်ကြီးထွားမှုကိုအလွန်ကျွံဖြစ်စေပြီးတော့ဒီရေထဲမှာရှိနေတဲ့အောက်ဆီဂျင်ကိုများစွာအသုံးပြုတဲ့ဓာတ်မြင့်ဩဇာတွေမှာတွေ့ရတဲ့ရေမှာပျော်ဝင်နိုင်တဲ့ nitrate နဲ့ di phosphate တွေအကြောင်းဖြစ်ပါတယ်။နံပါတ်၅အုပ်စုကတော့ဒီရေတွေပျော်ဝင်နိုင်ခြင်းမရှိတဲ့ရေမှာမျောပါနေတဲ့အမှုန်အမွှားတွေပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါညီမရေဆက်လက်ပြီးတော့ပါတယ်။ရေဓူကိုညဉ့်ဉန်းစီမှုဖြစ်ပေါ်စေတဲ့အကြောင်းရင်းများနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြပါမယ်ရှင်။ဟုတ်ကဲ့ပါရှင်။အဲဒီရေဥညံစီရေဥညံမှုဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းတွေကတော့ဒီစက်ရုံတွေပေါ့နော်။စက်မှုလုပ်ငန်းတွေရနေပြီးတော့ဒီဆွန့်ပစ်ရည်တွေကိုတန့်စင်ခြင်းမပြုဘဲနဲ့မြစ်တွေ၊ချောင်းတွေ၊အင်းတွေ၊အိုင်တွေတွေတွေကိုဒါရိုက်ဆွန့်ပစ်တာတွေကရေဥညံစီပါတယ်။လူနေအိမ်ယာတွေကနေပြီးတော့ဆွန့်ပစ်တဲ့ရေတွေနဲ့မိနာညင်ကြီးတွေကလည်းရေဥအတွင်းကိုညင်ညမ်းစီပါတယ်။စက်ရုံတွေကနေပြီးတော့ဒါတို့ဆွန့်ပစ်ပစ္စည်းတွေကိုရေဥအတွင်းကိုဆွန့်ထုတ်ခြင်းကလည်းရေဥညံမှုဖြစ်ပေါ်စေပါတယ်။နောက်တစ်ခါရေဓူအတွင်းမှာပေါ့နော်ရေနံဓာတ်ပစ္စည်းရုပ်ဖိတ်ခြင်းကလည်းရေဓူညံမှုဖြစ်ပေါ်စေပါတယ်။နံပါတ်5ကတော့ဒီတက်တော်ပြုံးနေမှုကြောင့်လုံးဝနေနေတွေရေဓူအတွင်းကိုရောက်ရှိစုပေါင်းလာခြင်းကလည်းရေဓူညံမှုဖြစ်ပေါ်စေပါတယ်။ဆက်ပြောရေးလုပ်ငန်းတွေမှာအသုံးပြုနေတဲ့ပိုးသက်ဆေးတွေ၊ပေါင်းသက်ဆေးတွေ၊နောက်တစ်ခါဓာတ်ရုပ်ဆေးတွေနဲ့ရေဓူအတွင်းကိုရောက်ရှိခြင်းကလည်းပဲဒီရေဓူညံမှုဖြစ်ပေါ်စေပါတယ်ရှင်။ဟုတ်ကဲ့ပါညီမရေဆက်လက်ပြီးတော့လည်းရေဘက်ဆောင်စီမံခန့်ခွဲမှုကိုကျမတို့အောင်မြင်စေနိုင်မဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြပါဦးရှင်။ဟုတ်ကဲ့ပါရှင်။ဒီရေဘက်ဆောင်စီမံခန့်ခွဲမှုကိုအောင်မြင်စေနိုင်တဲ့လုပ်ငန်းစဉ်အတော့၃ခုရှိပါတယ်။နံပါတ်1ကတော့အကောင့်ထဲပို့နိုင်တဲ့ပတ်ဝန်းကျင်ရှိရပါမယ်။နံပါတ်2ကတော့အဖွဲ့အစည်းဆိုင်ရာအစီအစဉ်တွေရှိရပါမယ်။နောက်တစ်ခုကတော့နောက်ဆုံးတစ်ချက်နံပါတ်3ချက်ကစီမံခန့်ခွဲမှုလည်းများပဲဖြစ်ပါတယ်။အဲ့တော့နံပါတ်1ချက်ကိုအကျဉ်းနဲ့ရှင်းပြလိုပါတယ်။ဒီအကောင့်ထဲပေါ်နိုင်တဲ့ပတ်ဝန်းကျင်ကဒီအခြေခံမူတွေပေါ့နော်။ဥပဒေနဲ့ငွေကြေးဆိုင်ရာဖွဲ့စည်းပုံတွေကိုသတ်မှတ်ပေးပါတယ်။အဲ့လိုသတ်မှတ်ပေးတဲ့အတွက်ကြောင့်မလို့ပတ်ဝန်းကျင်အရေးသေးကောင်းတွေရရှိနေတဲ့အချိန်မှာဒီအကျိုးသက်ဆိုင်တဲ့သူအားလုံးရဲ့အခွင့်အရေးနဲ့ရပိုင်ခွင့်တွေကိုပြည့်စုံရရှိသေးပြီးတော့အကောင့်ထဲပေါ်နိုင်တဲ့ပတ်ဝန်းကျင်ကိုပံ့ပိုးပေးတာဖြစ်ပါတယ်ရှင်။နံပါတ်2ဖြစ်တဲ့ဒီအဖွဲ့အစည်းဆိုင်ရာအစီအမံတွေကတော့ဒီရေဘက်ဆောင်စီမံခန့်ခွဲမှုကိုအထောက်အပံ့ဖြစ်စေတဲ့လူမှုရေးစီးပွားရေးနဲ့နိုင်ငံရေးစနစ်တွေကိုသတ်မှတ်ခြင်းတွေနောက်တစ်ခါသက်ဆိုင်ပါတယ်။၎င်းပုံပြီးတော့ဒီရေးစီမံအုပ်ချုပ်မှုကိုအကောင့်ထဲပေါ်ရန်အတွက်လမ်းကြောင်းတစ်ခုဖြစ်နေဆောင်ရွက်ပေးပါတယ်ရှင်။ဒီစီမံခန့်ခွဲမှုနည်းလမ်းတွေကတော့အစိုးရချက်ချတူတွေကိုဒီရေဘက်ဆောင်စီမံခန့်ခွဲမှုအခြေခံမူတွေနဲ့အညီအကျိုးအကြောင်းတင်ပြီးတော့အချက်လက်ပြည့်စုံသောရွေးချယ်မှုနည်းလမ်းတွေကိုချမှတ်ပေးနိုင်ပါတယ်ရှင်။ဟုတ်ကဲ့ပါညီမရေ
ရေဘက်ဆုံးစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ညီမအနေနဲ့ဖြည့်ဆွက်ဆွေးနွေးလိုတာများရှိရင်လည်းဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီကျွန်မတို့အသုံးပြုနေတဲ့တမိုးကြီးရဲ့ရေပြန်ဇာတာတွေကိုဆုံးရှုံးနေလို့မရှိသေးတဲ့အတွက်ရေဘက်ဆုံးစီမံခန့်ခွဲမှုကိုဆက်စပ်ကြဝိုင်းဝန်းဆောင်ရွက်ကြဖို့ရန်အတွက်လိုအပ်ပါတယ်ဒါကြောင့်မို့လို့ဒီနေ့ဆွေးနွေးခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့တက်နိုင်တဲ့ဘက်ကနေပြီးတော့ဝိုင်းဝန်းဆောင်ရွက်ကြဖို့ရန်အတွက်ပဲတိုက်တွန်းပြီးတော့ဆွေးနွေးလိုပါတယ်ရှင်ဟုတ်ကဲ့ပါညီမကြီးရေဘက်ဆုံးစီမံခွင့်မှုနဲ့ပတ်သက်ပြီးတော့မှအခုလိုပြေးပြေးဆုံဆုံဆွေးနွေးပေးတဲ့ညီမကိုအထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ညီမတို့ကလည်းလိုဆုံးနေခွင့်ရတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ညီမတို့ကြောက်စက်ခရပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှာအချက်ပါပြုလုပ်တဲ့ရေဘက်ဆုံးစီမံခန့်ခွဲမှုအသိပညာပေးဆွေးနွေးပွဲတော်ဆိုလေးကိုဒီမှာပဲရနာခွင့်ပြုပါရှင်နောက်နေမှာလည်းပြည်သူတွေအသိပညာပို့သူရရရှိဖို့အသိပညာပေးဆွေးနွေးပွဲတော်ဆိုလေးကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်